cryptocurrency for beginners bitcoin စပြုတ်ကြပါတယ်ဘာဖြစ်ရောလဲ bitcoin စထိုးကြရဲ့အကြောင်းရင်းသုံးခုအကြောင်းပြောမယ် cryptocurrency ဈေးကွက်မှာဘာတွေတင်ထူးကြအနေနဲ့ bitcoin etf approve ဖြစ်တော့ပါပြီလူတိုင်းလူတိုင်းစောင့်မျှော်နေကြပါတယ် us မှာအထူးသဖြင့် us မှာအဲ bitcoin etf တွေ approve လုပ်ဖို့အတွက်ရှောက်ထား10နဲ့ကျော်ပြီဒါပထမဦးဆုံးအကြိမ် approve လုပ်ပါ bitcoin etfစတဲ့ခုကို approve လုပ်လာပါတယ်။အဲ့ဒီတော့ Bitcoin ETF ကကြာပြီးနေပါစပြီးတော့ထွက်လို့ပါတယ်။ပြောရမယ်ဆိုရော January 17ရက်နေ့2024ပေါ့။ဟာ SEC Chairman ကပြော Bitcoin approve လုပ်လာပါပြီ။ဒါပေမဲ့ Bitcoin ကအရင် speculative ဖြစ်ပါတယ်တဲ့။တက်လက်ကြတယ်အရင်များတယ်ပြော။အဲ့တော့ Bitcoin ထွက်လို့ရတူတွေပတ်စံဆုံးရှုံးနိုင်မဲ့နေရာဝယ်ထွက်လို့ပါတခြား cryptocurrency ပို့ပြီးတော့တည်ထားမယ် bitcoin က cryptocurrency ကမှာအခမ်းအနားဆုံးပါ question ရှိရ question ရှိရဆိုအမကွန်မအမရေးတာပါကောင်းတဲ့ question လေးဆိုရင် video အဆုံးတောင်းမောင်းရင်နောက်တဲ့ video မှာဖြေပေးပါမယ် bitcoin etf ကစာချင်း trade လုပ်နေပါပဲเนาะ 4.6 billion trade လုပ်မှာပြောရမစဲဝယ်လိုက်ရောင်းလိုက် 4.6 billion အများကြီးများ trade လုပ်အဲ့လိုအများကြီး trade လုပ်ဆိုများတော့အဖြစ် bitcoin စီကထိုးတဲ့အောင်ပေါ့နော်ငွေငွေ9ရမှာဆိုရင် 9.22% အောင်ကျပါတယ်ဘာကြောင့်ကျပါတယ်တလားမှာဆိုရောဘာမှတိတ်မထူးကြဘူး6လမှာဆိုရင်ဘစ်ကွိုင်းတက်တယ်အရင်ထူးကြဟာတခုပါပါလဲဆိုတော့ငွေငွေ9ရမှာထိုးကျပါတယ်အီတာလီကမကြောက်တော့အီတာလီကငွေငွေ9ရမှာဆိုရင် 9.15% အောင်တက်တာအရင်ထူးကြတယ်တခြားခရစ်တိုကာစီတွားကြည့်ရအောင်ဗီဒီယိုအဆုံးမှာတော့Bitcoin ထိုးကြတဲ့အကြောင်းရင်း၃ခုအကြောင်းပြောပြမယ် Ethereum ကမကြောက်ဘာကြောင့်လဲဆိုတာပြောပြမယ် Bitcoin of နံပါတ်၁နေရာမှာပဲရှိနေပါတယ်ထိတ်ဆုံးမှာမရှိ Market Cap အနေနဲ့တော့ထိတ်ဆုံးမှာမရှိနေတယ် Ethereum ကတော့နည်းနည်းဝေးပါတော်ဝေး Ethereum ရဲ့ထက်နှစ်ဆကျော်ရှိ Bitcoin နော် 840 billion ဆိုတော့ပြီးတော့ရင် BNBဘာမှတိတ်ပြမထူးကြဘူး45 billion Solana ဘာမှတိတ်ပြမပြောင်းနိုင်ပါဘူးအာ XRP USDC Cardano Avalanche ဒါရရှိနေအကြာကြီးရှိနေပြီ Bitcoin bear market မစခင်ကအများကြီးများရှိဈေးကတော်တော်လေးတော့တက်လာ Solana တော့တက်လာတရားမကြမီပြန်ပြီးကျော်တော့မယ်ဖုတ်ကတော့အာ Chainlink Tonkwan တော့အစ်တက်အရင်ကဆိုမရှိဘူးငွေ Bitcoin bear market မတိုင်မီရတော့မကြောက်ဘူးရှိပါ inu ရှိတယ်ရှိပါ inu ကလူတွေအရဟော့ပြန်ဆိုဘာကြောင့်ဆိုရှိပါ inu ကကနန်းတိတိလေးတဲ့အများကြီးဝယ်ထားရဆိုလူတွေဝယ်ကြ store share ပဲဖြစ်ဖြစ် cryptocurrency ပဲဖြစ်ဖြစ်ဆရာတော့အရင်ခိုင်မာတဲ့ဟာတွေပဲဝယ်တယ်နော်ဥပမာဆို cryptocurrency bitcoin တင်းနှင်းစင်းတွေ့ချင်း bitcoin နဲ့တွဲရလေကြံတဲ့ဟာကြီးလက်မခံနေပါဘူး bitcoin နဲ့တွဲရပါလေအာ credit card debit card နဲ့တွဲရ ICP ရှိရဲ့ Litecoin ရှိ Litecoin ရှိရဲ့တော်တော်လေးကြာ Bitcoin Cash ရှိနေတယ် Ethereum Classic .20 .30 Near Protocol တဖြည်းဖြည်းချင်းအောက်ဆင်းလေးတွေပို့ပြီးတော့ speculative ပို့ပြီးတော့ဖြစ်လေတယ်တော့ Immutable တို့ Monero တို့များတော့အဖြစ် Top 10ကပို့ပြီးတော့ဈေးကပို့ပြီးခိုင်းပါတယ်ဘာကြောင့်လူတွေအများဆုံး Cryptocurrency Investment ဆိုရင် Institution Investor တွေကဘယ်ဟာစကြည့်မလဲအခမ်းအနားဆုံးနံပါတ်1ဟာကြည့်မယ် BitcoinBitcoin အဟောဆိုပြီးတော့ supply limited ဖြစ်တယ်အဲအကြောင်း Bitcoin ETF approve လုပ်လိုက်ပြီ approve လုပ်မကြမီ institution investor အများကြီးအ investment လုပ်လာလာမှာเนาะနောက်ခုထူးကြပါလဲဆို Bitcoin ကိုစပြီးတော့တည်ထောင်လို့ Satoshi Nakamoto wallet ဆိုရှိ Genesis wallet ဆိုရှိလူတယောက်က 1.2 million တန်တဲ့ Bitcoin ပို့လိုက်ပါတယ်เนาะ 1.2 million တန်ပို့လိုက်ဒါကြောင့်ပို့လိုက်ရတယ်အစားအစာဆိုရင် Genesis မှာဆိုရင်ဘယ်လောက်မရှိရင် Bitcoin အခု50မရှိစခြင်းအထုပ်အတွင်းလုံးဝမရှိသေးဘူး။နော် Genesis ကရိုးရိုးဟိုတီထောင်လာတဲ့သူ Satoshi Nakamoto Organization ဖြစ်နေပဲရိုးညူဖြစ်နေပဲဘူးမှမသိ။အခုပို့လိုက်ရဘယ်လောက်ပို့လိုက် 26.9 Bitcoin ပို့လိုက်တယ်။ 1.17 million နော်။ 1.17 million အလကားပို့လိုက်ရနော်။ဟို Satoshi Nakamoto ပို့လိုက်။များသောအားဖြင့်ဒီ wallet ဟာดูเนี่ยปို့ล่ะအကြောင်းရင်းတစ်ခုပဲရှိเนาะတစ်ခုကဘန်လို့ရတယ်เนาะနောက်တစ်ခုကလောကလောဘဒီ Bitcoin ကို transaction ဈေးကွက်ကနေဖဲလိုက်တဲ့ပုံเนาะ
ပြောရမယ်ဆိုရင်အလကားပေးပေးတဲ့ဘောအဲ့လူစင်တစ်ခုပဲပို့လဲဘာကြောင့်လဲဆိုဘန်လုံးတဲ့ဘောဟာ Bitcoin လုံးဝမရှိအောင်အဲ့ supply ကိုနည်းအောင်လုပ်လိုက်နည်းနဲ့နည်းအောင်လုပ်လိုက်တဲ့ကြောင့် Black Hole Wallet နဲ့ပို့လိုက်တဲ့ဘောမျိုးပဲနော်ဒါ Satoshi Nakamoto Wallet ဘယ်တော့မှမလှုပ်ဆိုရင်တော့သူစီပို့လိုက်မယ်ဆိုရင်ဒါ Black Hole Wallet နဲ့ပို့လိုက်တဲ့ဘောပဲအဲ့ရောဈေးကွက်တဲ့ဟာဒီ 26.9 Bitcoin ဖြောင်းချင်တဲ့ကြောင့်ပို့လိုက်တာပြီးပါရင်အာဒီပို့လိုက်တဲ့ကြောင့်ဘယ်လောက်များထူးခြားသွားလဲဆိုရင်စာကြီးက Genesis Wallet မှာဆိုရင်အခု58စာကြီး Bitcoin တီထွင်ထားတဲ့အချိန်ကအခု58ရဲ့နောက်ပိုင်းကျတော့2022ကျတော့72 Bitcoin ဖြစ်တာလူရသူစီပို့ကြအောင် 72 Bitcoin ပို့ကြတယ်ဖြစ်သွားတယ်အခုနောက်ဆုံးပို့ရတယ်ပေါင်းလိုက်မှာဆိုရင် 99.67 Bitcoin ဆိုတော့စုပေါင်း 4.3 မီလီယံရှိပါလေဒါပေမဲ့လူအောက်ထင်ကြတာတော့စာတိုရှိနာကမုံကကျန်တဲ့ wallet အများရှိတယ်အများရဲ့ 1.1 million bitcoin ဟို control လုပ်တာထင်တယ်အဲ့ရ47 billion ရှိရပါလို့47 billion paper မှာရှိအဲ့လောက်ချမ်းသာတဲ့လူအဲ့လောက်ချမ်းသာတဲ့ organization ဘယ်သူလဲဆိုတော့မသိဘူးเนาะအဲ့ဒါဆရာဘုံဝင်မကြတခုရှိเนาะဒီ bitcoin ကိုဘယ်သူကပိုင်ရဆိုတော့မသိနောက်သူဈေးကွက်တယ်လို့ nova flat လောက်ရမှာဆိုရင် bitcoin ဈေးကပြုတ်ကျသွားနိုင်တယ်เนาะအဲ့ရပထမအဆုံး bitcoin ဈေးကျတဲ့အကြောင်းရင်းနံပါတ်တော့ ပါလဲဆိုရင် set the news event ပါ buy the rumors set the news ဆိုရှိ Bitcoin ETF မကြမီ approve လုပ်ရမယ်ဆိုပြီးတော့ call လာဟာလိုက်ထွက်လာတယ်အဲ့လိုထွက်လာပြီးကျသူရအများကြီးဝယ်ကြဝယ်ကြ Bitcoin စီးရထိုးတက်လာပါဘယ်လောက်ကြီးတက်လဲဆိုရင် 48,000 or 49,000 50,000 မရောက်ပြီတိအောင် Bitcoin စီးတက်နေတယ်အခုပြန်ပြီးတော့တကယ် approve ဖြစ်သွားတော့တည်င်းထွက်လာတော့ Bitcoin ရောင်းကြကြောင်ကြအရ7 news event အဲ့ကြ Bitcoin စီးထိုးကြပါနောက်ထပ် Bitcoin စီးထိုးကြအကြောင်းရင်းနံပါတ်2ရော ETF က Bitcoin ကို approve မလုပ်ခင်အစိုးရနဲ့ကြိုပြီးဝယ်ထားရှိအဲ့ကြဝယ်ထားတာဝယ်ထားတာဈေးကတက်ပြီးတာ approve လုပ်တဲ့ကြောင် trading လုပ် trading လုပ် 7 news event ဖြစ်တဲ့ကြောင်ထိုးကြပါတယ်နောက်ထပ် reason နံပါတ်3ရော Bitcoin မှာခြင်ထားတဲ့လူက GBTC ဆိုတာไกลๆ Grayscale Bitcoin Trust อ่ะไอ้ Trust อ่ะซื้อจี้อ่ะซื้อจี้แล้วจะไอ้ Bitcoin Trust อ่ะเนี่ย Bitcoin ETF เปลี่ยนมาพี่ไอ้เหรอซื้อจี้ไอ้ Bitcoin Trust โยงพี่แล้วปูพี่แล้วซื้อตะตาไอ้ Bitcoin ETF ไปเว้ยอ่ะอะไรจ้ะเว้ยผิดน่ะบาดเนี่ยอะไรจ้ะดีวีซ3หัว Bitcoin ซื้อจ่าบาดซื้อไม่จ่าเลยอีตาเนี่ยบาจะไม่จ่าเลยส่วนไม่จ่ามีอีตา ETF approve ลงด้วยมั้ยสู้พี่แล้วดูเนี่ย speculation ลงเลยด้วยจ้ะอะไรจ้ะอีตาเนี่ย price อ่ะเสร็จพี่แล้วตัดเนี่ยบาอะคือเสร็จโนแก้9มาเสร็จพี่ตัดเลยบามาไม่จ่าเนเนยจ่าบามาตึกพี่ไม่ทุจ่าโนแก้9มาซะ 9.15% ตัดเนี่ยเนาะ Bitcoin เนี่ยชินซะมาซะแล้วจ่าตัดอ่ะจ้ะซีโลยีโลกว่าบ่ Bitcoin อ่ะจ่าได้อีตาเวียอ่ะซีตัดบาได้ไอ้หยัง Bitcoin อะคือมาซ่ามั้ย Cryptocurrency อะคือมาซ่ามั้ยဆိုရင်ปูပြီးတော့တည်ကျဲဆိုရင် Bitcoin Cryptocurrency playlist ဆိုတွားကြည့်ရပါတယ်ဆရာရဲ့ YouTube channel မှာရှာရပါ YouTube မှာရှာဒီနာမည်ရှာရှာပြီး playlist ဆိုတာတော့ပြောရရင် Bitcoin cryptocurrency ရှာပြီးတော့ကြည့်ရပါတယ် Bitcoin account ဖွင့်ရဆိုရင် link တွေကို description ကမှာပေးထားပါတယ် Coinbase account ဖွင့်မှာဆိုရင် free Bitcoin ရပါနိုင်မယ်ပြီးပါရင်တင်တဲ့စင်တွေ့ချင်ဆိုရင် link တွေကို description ကမှာအမှာရှိပါတယ် share လုပ်ထားပါ subscribe လုပ်ထားပါ question ရှိရဆိုရင်ကမှာအမှာရေးထားပါ I will see you in the next video bye bye